cái đi khá lý là mấy tình hình giả đó cho rồi current workspace trong này phía bảo đấy đi nào mà nó reset current workspace rồi you know don't build này khá mà này mình để biết là lấy rồi phía trên này đi ba đã lấy ai chỉ bảo đấy ông mà đi mà xem project panel bây lại thế media browser lấy bây lại thế info lấy bây lại thế effect को ले पहला है marker को ले पहला है history को ले पहला है जीनिया में timeline को ले पहला है अभी भी है जो रे अकोनों जीनिया ले दे माले close pane ना close दिखाऊं ले पहला है क्या बामा मिशी रो देखो close pane ना close pane मिशी रो बामा वो मिशी रो राओ ना that's when close panel huh mama michiro that's whenကျွန်တော်ရဒီနေရာမှာ clear all okay เนาะကဲဒါဆိုရင်ကျွန်တော်ရဘယ်လိုမျိုးလုပ်မလဲ window ဒီလောက်ထိပြတ်တော့ရဆိုရင်ကျွန်တော်ဘယ်လိုပြန်ယူမလဲတစ်ခုချင်းပြန်ယူလို့မရတော့ဘူးเนาะကဲthat's Adobe Premiere မှာလည်းဒီတိုင်းပဲ Adobe After Effects မှာလည်းဒီတိုင်းပဲเนาะကျွန်တော်တို့က Adobe Premiere Pro ကိုအသုံးပြုနေတဲ့အခါကျတော့ Adobe Premiere ကိုပဲဦးစားပေးပြီးတော့ပြောမှာပါဒါမဲ့ Adobe After Effects လည်း Premiere နဲ့တူတယ်ဆိုတဲ့အကြောင်းကိုပါထည့်ပြောခြင်းဖြစ်ပါတယ် Window ကိုတော့ပါမယ် Window ကနေပြီးတော့ Workspace ကနေပြီးတော့ Reset Current Workspace That's when reset workspace dialog about it jala vare. Are you sure you want to reset editing to its original layout? To your original time go. Reset chamla divara yes ba. That's when to your original time go no reset chala de. Huh? Reset chala de. Get out di niya maကျွန်တော်တို့နမူနာအတိုင်းကိုထားလိုက်တယ်ပြီးရင်တော့ဒီဖက်ကိုလာပြီးတော့ချပေးလိုက်တယ်ဒါကတော့ reset original အတိုင်းကို reset ချလိုက်တဲ့အခါကျတော့ကျွန်တော်လည်းဒီပုံစံမျိုးဖြစ်သွားတယ်နော်ကဲအဲ့လိုမဟုတ်ဘဲနဲ့ကျွန်တော် reset current workspace ယူပါမယ် yes ဒီပုံစံပါတယ်နော်ကဲကျွန်တော်ရဲ့ဒီနေရာလေးမှာနော်ဒီကောင်လေးကိုဒီကောင်လေးကိုဒီထဲမှာထိချင်တယ်ဆိုရင်ဒီနေရာလေးမှာဒါလေးတွေတော့တီးဖို့လိုတယ်ဒါတော့ export frame လို့ခေါ်တယ်ဒီကောင်ကြတော့ override เนาะ override ဒီကောင်ကြတော့ insert သူရဲ့ shortcut ကပါလဲဆိုတော့ဒီကောင်မှာ shortcut က dot ဒီကောင် shortcut က comma เนาะဒီကောင်လေးကိုဒီထဲကိုထိချင်တယ်ဆိုရင် keyboard ပေါ်ဆိုရင်ဒီနေရာမှာ comma ဆိုတာရှိတယ်เนาะဒီကောင်လေးကိုနှိပ်လိုက်ဒါဆိုရင်ဒီနေရာလေးမှာလည်းသူရှိတယ်ဒီလိုပုံစံမျိုးပြပေးတာပေါ့နော်ကဲသူ့ကိုဆွဲထည့်မယ်ဒီနေရာလေးကိုဆွဲထည့်လိုက်နော်ကဲဒါဆိုရင်ဒီနေရာမှာအခု import ဒီကောင်လေးတွေကိုဒီထဲမှာထည့်မယ်ဆိုရင်ကျွန်တော်ကဒီကောင်ဒီတိုင်းထည့်လိုက်မယ်ဆိုရင်တော့အဆင်ပြေသေးဘူးနော်ဒီတိုင်းထည့်လို့အဆင်ပြေဘူးနော်ဘာကြောင့်လဲကျွန်တော်အကြောင်းရင်းလေးတွေရှာကြည့်အောင်ဒါဆိုရင်ဒီနေရာမှာရော program no sequence ဖြစ်နေ program မှာ no sequence ဖြစ်နေတယ်ဒါဆိုရင် sequence တစ်ခုတော့ယူမယ် sequence တစ်ခုယူဖို့အတွက် right click ထောင်းမယ် right click ထောက်ပြီးတော့ကျွန်တော်တို့ new item sequence ဆိုတာယူပေးရပါတယ် sequence မရှိဘဲနဲ့သူကအလုပ်လုံးမလုပ်ဒါဆိုရင်ဒီနေရာမှာ sequence ကျွန်တော်တို့ကရှိထားပြီးသားပေါ့နော် sequence ရှိထားပြီးသားခါကျတော့ဒီကောင်ကလည်း auto ဝင်နေပြီကျွန်တော်တို့ကဘာလုပ်လိုက်လို့လဲဆိုတော့ window workspace ကနေပြီးတော့ recent current workspace yes လုပ်လိုက်တဲ့ခါကျတော့အခုနက sequence ပြောင်းသွားတယ်ပြီးရင်ဒီကောင်လေးတို့ကျွန်တော်တို့က editing ဒီမှာနော် editing နောက်ပြီးတော့ audio နောက်ပြီးတော့ color correction လုပ်ရှင်တဲ့အခါကျတော့ color correction ဟိုတော့လိုက်ပေါ့နော်ပြီးရင်ကျွန်တော်ပြင်ပြီးတော့ workspace editing ကိုပြင်တော့နော်အဲ့လိုမျိုး color correction လို့ရှင်နေဆိုရင်
Workspace color correction တော့ audio လို့ရှင်းနေဆိုရင် audio ပြီးမှပဲကျွန်တော်တို့ပုံစံနဲ့ထပ်ပြောင်းလို့ရတယ် Workspace နောက်ပြီးတော့ဒီမှာအဖက်လေးတွေထပ်ထည့်ရှင်နေဆိုရင်တော့အဖက်ကဒီမှာနော်အဖက်ပန်နေနော်အဖက်ပန်နေကဲသူ original တိုင်းထားမယ်ဆိုရင်တော့ reset current workspace နေပြလိုက်ပါ yes နော် yes တကယ်လို့ sequence မရှိဘူးဆိုရင်တော့ကျွန်တော်တို့လို့အဆင်ပြေဘူးပေါ့နော်ဒါတော့ reset current workspace အနေနဲ့လုပ်ထားတာပေါ့နော်ကဲဒါဆိုရင်ဒီနားလေးမှာကျွန်တော်တို့ info ရယ်နောက် history ရယ်နောက်ပြီးတော့ဒီနေရာ marker ရယ်ဒီမှာ project import footage ပေါ့နော် project import footage ကဒီနားမှာရအောင်လေကဲသူ့ကိုကျွန်တော်တို့ဒီဘက်မှာထားမယ်ဒီနားလေးမှာထားမယ်ဒီနားမှာထားမယ်ပြီးရင်တော့ကျွန်တော်တို့ reset current workspace နော် okay ဟုတ်လား reset current workspace ထားလိုက်လို့ရှင်ဒီနေရာမှာပြင်ရောက်သွားသူ original အတိုင်းပြင်ရောက်တာပေါ့နော်ကဲဒါဆိုရင်မှားနေမိတာတော့ဘာလို့ပြဿနာအဆင်ပြေလိမ့်မယ်လို့ထင်ပါတယ်ဥပမာဒီကောင်လေးတွေမှားနေတယ်ဒီကောင်လေးတွေမလို့ရှင်လို့ရှင်ပိတ်မိသွားတယ်ဒါပေမဲ့ပြန်လို့ရှင်တဲ့အခါကျတော့ရှာလို့မတွေ့တော့ဘူးအဲ့လိုမျိုးဖြစ်မှာဆိုလို့ကျွန်တော်တို့ကwindow workspace reset current workspace ဆိုပြီးတော့နေပြပါမယ်ပြီးတော့ဒီနေရာမှာ yes ကိုနေလိုက်ပါဒါဆိုရင်သူကလည်းသူကဲဒါတော့အဖက်အနေနဲ့တော်ထားတာကိုကျွန်တော်တို့ကအဖက်ကိုယူထားတဲ့အခါကျတော့အဖက်ကိုဦးစားပေးပြီးတော့ယူထားတယ်ကဲ editing ကိုတော်တဲ့အခါကျတော့ကျွန်တော်တို့ editing ကိုပဲဦးစားပေးပြီးတော့ယူပေးတယ်နော် editing ဆိုတာဒီပုံစံအတိုင်းတော်တယ်နော်ကဲပုံစံတွေကတော့သူ့အနေနဲ့သူမတူ color correction editing 5.5 ဆိုရင်ပုံစံကတစ်မျိုးပြောင်းပြီဒါဆိုရင်သူကိုကြိုက်နေတဲ့ပုံစံမျိုးနဲ့သူကပြောင်းသုံးခွင့်ရှိတယ်ဆိုတဲ့အဓိပ္ပာယ်ကိုပြောတာပေါ့နော်ကဲဒါဆိုရင် workspace နဲ့ပတ်သက်ပြီးတော့ရမယ်လို့ထင်ပါတယ် workspace မှာအဓိကတော့ reset workspace ကို reset current workspace ဒါပြောင်းသုံးတဲ့အကောင်လေးတွေပေါ့နော်ကဲကျွန်တော်တို့ဒီပုံစံတွေအများကြီးထားပြီးတော့ new workspace လုပ်လိုက်မယ် new workspace မှာနာမည်ပေးလိုက်မယ်MITDC workspace WORK SPAC workspace ဆိုပြီးတော့နာမည်ပေးလိုက်မယ် okay ကဲဒါဆိုရင်ကျွန်တော်တို့ဒီကောင်လေးတော့ပိတ်မိသွားတယ်ဒီကောင်လေးလည်းပိတ်မိသွားတယ်ဒီ Adobe Premiere မှာကိုမလို့ချင်တဲ့အရာလေးတွေကိုအကုန်လုံးပိတ်လိုက်တယ်ပိတ်လိုက်ပြီးတော့ဒီလိုပုံစံမျိုးဖြစ်သွားတယ်ဒါဆိုရင်ကျွန်တော်တို့ပုံမှန်ကိုရဲ့ workspace ကိုတောင်းမယ်ဆိုရင်တော့ workspace ကနေပြီးတော့ MITDC workspace ဆိုပြီးတော့ရှိတယ်ကဲဒါဆိုရင်သူ့ကို workspace reset current workspace လုပ်လိုက်နော်ဒီမှာဒီတိုင်းပုံစံမျိုး yes ကိုနှိပ်လိုက်ဒီမှာ window workspace MITDC workspace ဒါတော့ကိုရဲ့နာမည်နဲ့ပေါ့နော်workspace တစ်ခုဖန်တီးတဲ့နည်းလေးဖြစ်ပါတယ်ဒါဆိုရင်အလုံးအဆင်ပြေရပါပြီနော်